โอเคคุณน่ะเราတို့ก็ copy ปุ๊ดแล้วทีนี้คราวนี้เราก็มุลงเลยป่ะเนาะเออเนาะ 3f เนี่ยจี้ๆได้มั้ยไอ้นี่มา digital marketing .dev ไอ้กองโหตัวเรา AI นี่ออนไลน์สโตร์เอามาตั้วท้าขึ้นเลยเอาน่ะตั้วท้าขึ้นเลยอ่ะมุลงเลยป่ะเนาะ MOV มุเบไฟล์เอาท้ามาลงตัวเออ digital digital marketing .dhd เอาท้าได้โอเคเบเนี่ยเอาท้ามาลงตัว c we view on AIND โอเคပြီးတော့ဘယ်မှာတော့ AIND online store အမှ AIND online ထွေနေအောင်မှာသွားဖြစ်နေတယ်เนาะ AIND online ထွေနေအောင်မှာထားပြနေရထားလိုက်တော့ AIND online ထွေနေအောင်မှာသွားထားမယ်ပြီးတော့အနာခေါက်လိုက်မယ်အနာခေါက်လိုက်မယ်အဲဒါ one file move သွားပြီပေါ့เนาะအဲဒါဆို digital marketing these ဒါရိုက်မရှိတော့ဘဲနဲ့ AIND online ထွေနေအောင်မှာရောက်သွားလိမ့်မယ်အဲတော့ 3 နဲ့ကြည့်ကြအောင် 3F နဲ့ကြည့်ကြအောင်โอเคเนาะအဲဒါဒီမှာ digital marketing ခုနဒီနေရာကနေဟိုဒီမှာ AIND online ထွေနေအောင်ကိုဒီမှာရောက်သွားโอเคเนาะအဲ့တော့ e-commerce ကိုကျွန်တော်ရွှေ့ကြည့်လိုက်မယ် e-commerce ကိုမူးလောက်ကြည့်မယ်ပေါ့နော်အဲ့တော့ MOV မူးဘယ်ဘာကိုရွှေ့မလို့ဆိုတော့ e-commerce e-commerce file ကိုဖြစ်ရဘယ်ကိုရွှေ့မလို့ပေါ့နော် AIND online store မှာရွှေ့မယ် okay အဲ့တော့ခဏ c ဝင်ဖြူအောင် AIND အောက်ဖိုလာဒီ AIND online store okay နော်အနားခေါက်လိုက်မယ်အဲ့ဒါဆိုရွှေ့သွား PDF နဲ့ကြည့်ကြည့်လိုက်ဟာမ e-commerce ဒီ AI online store အောက်မှာရောက်သွားပြီ။ Okay เนาะအဲ့တော့ move ရဲ့ပတ်သက်တဲ့ဟာတွေတို့အပြည့်အစုံလေ့လာခြင်းနဲ့ဆိုရင်เนาะဟိုဒီမှာသွားပြီးတော့ကြည့်လို့ရတယ်။ Okay เนาะ move က move file ဘာမို့ rename file and directory တဲ့ Okay เนาะ rename file folder တွေကို file တွေရော directory တွေရောဒီမှာရွှေ့လို့ရတယ်။ဒီမှာတွေ့လား file ရော directory ပါပြ။ directory ဆို directory တို့ရွှေ့ရမယ်တို့ကြည့်ကြအောင်။ Okay အဲ့တော့ 3F နဲ့တရားကြီး3F နဲ့သွားမယ်3F နဲ့သွားမယ်အဲ့တော့ AIND ဆိုတဲ့ folder ကို AIND ကုမ္ပဏာအောင်သွားထားခြင်းလေအဲ့တော့ MOV move AIND ဘယ်ရောက်မှာထားမလို့ဆိုတော့ C we view on AIND AIND ကုမ္ပဏာအောင်သွားထားမယ်အနာခေါက်လိုက်မယ် order ဆိုရွေ့သွား Okay เนาะ move ကြရရသွားအဲ့ဆိုရင် AIND ဆိုတဲ့ folder ဒီ AIND ကုမ္ပဏာအောင်မှာရောက်သွားလိမ့်မယ်အဲ့တော့3 3F နဲ့ကြည့်ကြည့်လေအောင်အဲ့ဒီမှာတွင် AIND ကုမ္ပဏာ AIND ခုနကတော့ဒီမှာ AIND ဒီ folder တက်တက်ရှိနေတယ်။ Okay เนาะခုကြတော့ folder တက်တက်မရှိတော့ဘူး AIND ကုမ္ပဏာရဲ့အောက်မှာဒီမှာရောက်သွားတယ်။ Okay เนาะ